ထက်ဘောမတွေနော်အထက်ဘောမတွေအားလုံးသိစေချင်တယ်မြေပြင်ချင်းတွေမှာဒီလိုမျိုးဒုက္ခရောက်နေတဲ့တစည်းရှင်ကြီးလည်းသိပါကျွန်တော်တို့စင်ဖြူကြီးပဲထိုင်ပုတ်မနေပါနဲ့အဲကွန်ကန်းထဲမှာနေပြီးတော့ပျော်မနေပါနဲ့မြေပြင်ကိုကြည့်ပါအောင်လို့ပြောပြရစေနော်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျားတို့တရုတ်ကွန်မြူနစ်တွေကျွန်တော်တို့မြန်မာနိုင်ငံပေါ်ဘလောက်ထိရောက်မှာဖို့စဉ်းစားထားတယ်ဆိုတာကိုဦးမေအောင်လည်းမေးရမှာဘယ်နဲ့တရုတ်နဲ့အကျိုးစီးပွားကိုကာကွယ်ရမှာနော်မိုးကုတ်ကိုဘယ်လိုထိုးစစ်ဆင်နေပါလဲဘယ်လိုမျိုးဒရုန်းတွေသုံးနေပါလဲဘယ်လိုရေချောင်းကလေချောင်းကဘယ်လိုတိုက်ခိုက်နေပါလဲဘယ်လိုမျိုးရွရွချွန်ချွန်တိုက်ခိုက်ပြီးတော့အမိမြေကိုပြန်လဲပြီးတော့တင်းယူဖို့စူးစမ်းနေပါလဲဆိုတဲ့သတင်းမျိုးကိုမကြားရဘဲနဲ့အဲလက်ရှိအစိုးရကထုတ်ပြန်လိုက်တဲ့သတင်းတွေမှာဆိုလို့ရှိရင်ဗန်နီယာမှာတော့ကျွန်တော်တို့ကရွရွချွန်ချွန်ခုခံနေပါလဲရွရွချွန်ချွန်တိုက်ခိုက်နေတာမဟုတ်ဘူးနော်ရွရွချွန်ချွန်ခုခံနေပါလဲဆိုတော့မိုးကုတ်ဆိုလို့ရှိရင်လည်းအခုဆိုလို့ရှိရင်ရက်သက်ဒေတာရက်ဒေတာတစ်ပတ်ကနေနှစ်ပတ်ကြာသွားတယ်ဒီနေ့ဒီချိန်အထိထိုးစစ်ဆင်နေဆိုတဲ့သတင်းလည်းမကြားရသလိုလေချောင်းကတိုက်ခိုက်တယ်ဆိုတဲ့သတင်းလည်းမကြားရဘူးဆိုတော့အစိုးရတရားတရားဝင်ဖြစ်တည်မှုနာဆာကအင်ဆောင်အစိုးရရဲ့အာဏာစက် legitimate ဆိုတာပါလေ legitimacy ဆိုတာပါလေမေးခွန်းထုတ်ရမယ့်အချိန်ဖြစ်တယ်အခုဆိုရင်ကျွန်တော်တက်မြောက်ကဆောင်းရမှုတွေကိုအမေရိကန်ကပြည်သူတွေတောင်မှပါဖြစ်တယ်အားကြနေမင်္ဂလာပါမြန်မာပြည်မှာစင်ဖြူဒစည်းကိုပိုင်ဆိုးထားတဲ့ဒစည်းရှင်ဦးမင်းအွန်လိုင်းကြီးရဲ့ဖုံးတကိုးတွေဘလောက်ထိများတောက်နေလဲဆိုလို့ရှိရင်သူ့ရဲ့စစ်တီပူပါရဲမက်တွေဟာမောင်တော်မျိုးလို့ခေါ်တဲ့ရခိုင်ပြည်နယ်ကမောင်တော်မျိုးမှာပေါ့နော်တက်ပြက်နေတာတွေအချင်းတွေစုပ်ပဲ့နေတာတွေဘဝတွေပြက်နေတာနှစ်ချီးတွေထွက်ဘဝတွေပြက်နေတဲ့အချင်းတွေကိုကျွန်တော်ပြောပြပါမယ်ဘလောက်ထိလဲဆိုလို့ရှိရင်လက်နက်ကမရှိရိတ်ခါကမရှိစေဝါကမရှိနော်ခဲရန်ကမရှိတဲ့နောက်ဆုံးပိတ်တပုံကတော့တက်ဆင်အောင်မလုပ်ဘဲနဲ့သူ့ဟာသူနော်ဟိုအားပြက်ပြီးတေမဲ့အခြေအနေမျိုးတွေအထိကြုံနေရတယ်တချို့ကအားပြက်ပြီးတေသွားကြပြီးတချို့ဆိုလို့ရှိရင်လည်းပြေးလုံးဝမပြေးနိုင်လို့တပုံရဲ့ကြည်စံအောက်မှာတေသွားတဲ့သူတွေဒရဘုံရဲ့အောက်မှာမြင်မြင်ကြီးနဲ့မပြေးနိုင်မလှုပ်ရှားနိုင်တော့တဲ့အတွက်ကြောင့်မို့လို့တေသွားတဲ့သူတွေအထိရှိနေပြီအဲ့ဒီမှာပိုဆိုးတာကအဲ့ဒီမောင်တော်မျိုးပေါ့နော်မောင်တော်မျိုးမှာခုဆိုရင်ဌာနချုပ်တစ်ခုအနေနဲ့တော့နခခငါးဆိုတာကြံသေးတယ်အဲ့ဒီနခခငါးမှာအင်အားတော့ပြေဝရှိပါလေဘာကြောင့်အင်အားပြေဝအဲ့မှာထားရလဲစစ်တီအင်အားပြေဝရှိတယ်ဘာကြောင့်မထားရလဲဆိုတော့အဲ့ဒီမှာအုပ်စိုးနေတဲ့ဘယ်လိုခေါ်မလဲသူရိန်ထွန်းဆိုတဲ့ဘိုလ်ချုပ်အဆင့်ဖြစ်ပါလိမ့်မယ်ဘိုလ်ဒုတိယဘိုလ်ချုပ်ကြီးအဆင့်လားဒါမှမဟုတ်လို့ရှိရင်ဘာလဲမသိဘူးသူကသူတက်မတစ်ခုခုကနေပြီးတော့သူယာတုတစ်ခုကိုကျွန်တော်ကလည်းစဉ်းစားမဟုတ်တဲ့ခါကြတော့တေချာမသိဘူးပေါ့ဘာပဲဖြစ်တော့တေချာတကတော့ဘိုလ်ချုပ်ပတ်ဝန်းကျင်လောက်မှာရှိပါပါနော်ဒုတိယဘိုလ်ချုပ်ကြီးပတ်ဝန်းကျင်လောက်မှာရှိမယ်လို့ကျွန်တော်ထင်တယ်အဲ့တော့ဒီပုဂ္ဂိုလ်ကဘလောက်ထိများလဲဆိုလို့ရှိရင်စစ်ယူဖြစ်နေပြီယူလဲယူနေဘာကြောင့်လဲကြောက်လဲကြောက်နေပြီဘာကြောင့်ကြောက်လဲဆိုလို့ရှိရင်စခန်းနေရတိုက်တိုင်းကြတိုက်တိုင်းကြတိုက်တိုင်းကြဆိုတော့သူဟာသွေးယူသွေးတန်းဖြစ်နေပြီသွေးယူသွေးတန်းဖြစ်နေခါကျတော့အေးအေးကိုသူကတိုက်လို့မနိုင်ဘူးအေးကိုတိုက်လို့မနိုင်တဲ့ခါကျတော့သူနိုင်တဲ့သူတွေကိုလိမ့်ဖိပါလေရောသူနိုင်တဲ့သူတွေကြတော့လေအခုသူ့ပေးတာမှာစစ်တက်ကြသူ့ကိုကာကွယ်ဖို့သူထားတာလေဒီလိုတောင်သူဘလောက်ဖိနှိပ်ထားလဲမသိဘူးဟုတ်ပြီတတိယဟိုဘယ်ကောင်မဲဆိုသူအောက်မှာရှိတဲ့စစ်တက်အတင်မှာထပ်ပြီးအသေးခံဖို့ထားတာပြီးတယ်အဲ့ဒါကပါဆိုနေကြားဆောင်ရဲတွေနေကြားဆောင်ရဲတွေကိုသူ့စခန်းထဲမှာလုံးဝမထားဘူး။ဘာကြောင့်မထားလဲဆိုတော့သူ့စခန်းထဲမှာဟိုဘယ်လိုခေါ်မလဲဆိုတော့တပုံကိုအသေးခံဖို့အတွက်ထိုးကြွေးထားတာနေကြားဆောင်နေ။နေကြားဆောင်ရဲတွေပေါ့။အဲ့ဒီရဲတွေကကာကင်းဖြစ်နေထားတာလေ။ဒီကာကင်းတွေကိုတပုံကအမျိုးမျိုးတိုက်ခိုက်တယ်နော်။တပုံဆိုအေးအေးတပုံကအမျိုးမျိုးတိုက်ခိုက်တယ်။ဒရဘုံတွေခြားတယ်၊လက်နက်ကြီးတွေပစ်တယ်၊စနိုက်ပါတွေနဲ့ပစ်တယ်။အကယ်၍အဲ့ဒီနောက်ဆုတ်ခဲ့ရင်ပေါ့ဆနလည်းသူတို့မှကြည်မရှိတယ်ကြည်လည်းလုံးဝမရှိရိတ်ခါလည်းမရှိဘာမှမရှိတော့နောက်ပြန်စုတ်လာလို့ရှိရင်သူကဘာလုပ်လဲဆိုရှင်ပြတ်တက်တယ်ပြတ်တက်ခိုင်းတယ်စနိုက်ပါတွေအားလုံးကိုမြို့တဲကိုသူစနိုက်ပါတွေအားလုံးကိုဟိုစခန်းပြင်ထွက်မင်းတို့အိုက်ကောင်တွေပြန်လာတာနဲ့ပြတ်တက်ဆိုပြီးတော့အဲဘယ်လိုပြတ်တက်ဖို့အထိသူလှုပ်ထားတယ်လှုပ်တဲ့ခါမှာနေကြဆောင်ရဲတွေခင်ဗျာမှာဟိုဘက်ကအေးအေးတပုံကိုရင်ဆိုင်ဖို့ကြတော့လဲလက်နက်ခဲရမရှိရိတ်ခါမရှိဆနကပြောတယ်မရှိခြင်းနော်ရှစ်ပါးနဲ့ပြည့်စုံနေတယ်ဟုတ်လားအဲ့တော့မရှိလို့အချင်းတွေမကောင်းလို့ပြန်ဆုတ်လာလို့ရှိရင်လည်းအနောက်ကဒီတူရိန်ထုံးစေခိုင်းထားတဲ့ဒီစနိုက်ပါတွေကပြစ်တတ်မှာအဲ့လိုအချင်းတွေမျိုးတွေဖြစ်တယ်။အော်နောက်ဆုတ်လာရင်ပြစ်တတ်ဆိုလို့ရှိရင်နောက်ဆုတ်တိုင်းပြစ်တတ်ကြကြေးဆိုလို့ရှိရင်အဲ့ဒီနခခ9ကစကခ15ရဲ့ record လဲဆိုလို့ရှိရင်စနပြောတဲ့ဘူချုပ်ပေါ့ဗျာ။ဘူချုပ်ပဲပြလိုက်ပါဗျာ။သူတို့ဘူချုပ်လို့ပဲကျွန်တော်ခေါ်ပြရသေးတယ်။ဘူချုပ်တောက်ချင်းနေဦးနော်။ဘူချုပ်တူရိန်ထုံးကသူ့ရင်ပေမှာဘာကြောင့်လဲဆိုလို့ရှိရင်သူ့ရဲ့ညံဖြင်းမှုကြောင့်ဘူးသီးတောင်မှာအင်အား300ကျော်လက်နက်ချလိုက်ရတယ်ဘာကြောင့်လဲဆိုတော့နောက်စုတ်တိုင်းပြတ်တက်ကြကြည့်ဆိုသူကအရင်ဥကောင်စုတ်လာတာ
तू सो लाइट जाम बोलो बुद्धि डाउ मा ए आ तो या जो हा तो बोंसी मा ए तो बोंसी मा लेना छा लाइट लेना छा लाइट तू का कौन कौन ली ने खा रहे नौ सौ बीस पैम जी ला लाइट हा टटोली तट्टी कौन है पोगो तुम यहाँ जा रहा तू लाओ गे जा नौ सौ बीस दाट तू रो हम तू ली ने जान डाल रहा सो है ला मा ठीक है अरे पोगो आहू नौ पैम सौ ला नौ पैम सौ ला भी रो तुरु खू रो हम सुरो बुद्धि डाउ मा नौ सौ ला रहे खा मा खु सुरु ना खा खा ने चा जाओ ना बो माउंटो मा खु तो अकाउंट प्यान फेन अकाउंट प्यान तो अची जाओ मो अची जाओ सुरु खा जाओ अची सोना बो से यू यू भी से चाउ चाउ ने भी लोग ब्लू खा मैं सुन टो ले गो ए मा सुरु भा मैं मैं खा जाओ तू मैं ने ए गुरु तू टाइप मैं ना बु तू नाइने ने जा जाओ नि गो दा तू का नाइन चे ना फिर ने जा जाओ तू तो अति खा भी नहीं दा ने ती चे सुर गो मा तू मठा बेने नो ऐ ने जा जाओ नि चाई ते छा रे बोलो हम सुर तपोगा ना खा खा गाओ टाइ आई वो टाइ लो या भी ऐ ने जाओ नि अति खा भी तू तो अति खा भी टाइ भी ती चे सुर गो मा मठा बेने खु सुन ठप नो बोलो हम सुर सिटगा ने ये खा रही पो लाइ ये खा रही ला जा रे आलों पो लाइ बो या बा ऐ ना खा खा गा मा ये खा रे पी बे प्या ला भी जाओ ला रे खा मा जाओ ला रे ती ये खा रे गो ने जा जाओ ये रे गो खुए में पी बू रे प्या खुए में पी रे खा जा रो ने जा जाओ ये रे खा मा सना ब्यो दलो ये खा ले मछी ला जा गा ले मछी ठमे मसा ले शी ये लाओ शी भी रो चनो जा दी आ रे नो ये न से बो ये न से मा संजो ताओ नि आ ये दी गा म्या नि भी अरो ठमे मसा रे खा जा ए आ लल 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 ने नि रा हो ब्या नो वो हम सो खाना को रे मा लौ गा ले म लौ नाय ती छा ले मा डान्या रे गा ले या था रे डान्या या रे तुरी सो छि नी नी न्यू न्यू ने तेय नि रा रे नो नाउ सोंग बैब बो ओ सेवा म छि रे खा जा रो या रे से ली रे ने पी ले आउ नी नि या रा रे तबों वा तस या म लो मा ने तू हा तू तेय नि रे छि ने म्यो रे थी चौ नि या रे अरा गो रो मा ठक का पे लाइ दे जई खा गो ख्वे म पे बु रे ती छा रे ला सा गा ले तकों ने ती ने जा साउ ने खम्या मा म या बु दी लाउ थी अनाई चिन नि रे दी तुरेन थों सो रे पोगो गो खम्या रु अथ अया छि मिन म्या गा सोना गा दजी छिन मो उमे ऑनलाइन जी अनि ने को गा रो एयर कोन खान ने मा फी प्योंग फी फी ने नि नाइ मिन मे मिए दि मा को ये सित ती ये मत दि हा बलाउ थी တက်ပြက်ပြီးတော့အချင်းချင်းအနိုင်ကျင့်နေတယ်ဆိုတော့ဒါကိုနည်းနည်းလေးပေါ့နော်ဟိုတကြားမင်းတော်မှသူထိုင်နေတဲ့ကြောက်ဖြာတင်းတယ်လို့ကျွန်တော်လည်းကျွန်တော်ထိုင်နေတဲ့ခုံဟာစွန့်တော့တင်းလာတယ်နော်တင်းလာတဲ့ကြောင့်ကျွန်တော်လည်းမနေနိုင်ဘူးမနေနိုင်တဲ့ကြောင့်မို့ကျွန်တော်တို့မှပြောကိုပြောရပြီအဲ့တော့အရန်ကြီးစိန်ခံမလီပါနဲ့မြေပြင်အချောင်းတက်နိုင်ဆုံးနားဆွင့်ထားဖို့အရန်ကိုအရေးကြီးပါတယ်အခုနေကြားဆောင်နေသူရင်ထုံးစနာလောက်တဲ့ပုံစံမျိုးပေါ့နောက်ဆုတ်လာတဲ့သူတွေအားလုံးစနိုက်ပါနဲ့ပြတ်တက်ခိုင်းတယ်နောက်ဆုံးမဲ့အဲ့ဒီနေကြောင်ရဲတွေကဘင်္ဂလားဒေ့ကိုဝင်ပြေးမယ်ဟဲ့ဆိုလို့ရှိရင်လည်းဘင်္ဂလားဒေ့ကိုဗာပြောလဲဆိုရှင်ဒါတွေကအေးအေးတွေပါတဲ့။နော်ခင်ဗျားတို့လက်မခံပါနဲ့ဆိုပြီးတော့ဘင်္ဂလားဒေ့ကိုဖုံးဆက်ထားတယ်။အဲ့တော့ဟိုကဇီတဲ့ကိုကန်ချတာတွေပါလိဖြစ်လာ။အဲဖြစ်လာတဲ့အပြင်ကိုနောက်ဆုံးပိတ်ဘလူတွေဖြစ်နေတဲ့ခါကျတော့အဲ့ဒီနေကြောင်ရဲတွေခင်ဗျားမှာစခန်းအရေးအဝါသာတူနေတယ်လို့မျိုးပေါ့ဗျာ။သုံးထက်တိုက်ကြီးရဲ့နော်။ဟိုသုံးထက်တိုက်ကြီးထဲမှာမနေရပဲဟိုခေါင်းမဲဆိုတော့တတရရမနေနိုင်မဲနဲ့တခါတည်းမောင်တော်မျိုးတဲ့မှာဟိုကအေးလာတိုက်ဒီဘက်ကိုထွက်ပြေးဒီကအေးလာတိုက်ရင်တချင်တောင်ကိုပြေးလိုက်မြောက်ကိုပြေးလိုက်နေနော်စကောတဲကိုဇီးပြူသည်ထဲ့ပြီးလှိမ့်နေတယ်လို့မျိုးသိတယ်မလားတောင်ကပြန်ကန်ပေါ်လာခွေးယူမောင်းတယ်လို့မျိုးဖြစ်နေရောသိလားခွေးယူများလို့ပဲကိုမြို့ထဲမှာကိုနိုင်ငံထဲမှာစစ်ရှုံးရဲစစ်ရှုံးစစ်တီတဲ့အဖြစ်နဲ့တောင်ပြေးမြောက်ပြေးနဲ့ခွေးနေရမရတဲ့အခြေအနေမျိုးထိဖြစ်လာတာဖြစ်နေတာကိုကျွန်တော်တို့သွားတွေ့ရတယ်တွေ့ရတဲ့အတွက်ကြောင့်မလို့ဒီကြားထဲကမှရိတ်ခါလဲခွဲမပေးဘူးကျွန်တော်လည်းမပြောချင်ပါဘူးခုဆိုအယောက်30ပိတ်မိနေနေရဆိုလို့ရှိရင် online ပေါ်မှာသတင်းတွေပြန့်နှံ့နေတယ်အဲ့ဒါတကယ်အမှန်ကန်ပါပဲเนาะသတင်းတိကျပါတယ်အဲ့ဒီတင်ဆိုင်ထဲမှာအဲ့ဒီဟိုသူတို့ခေါ်တော့ကလာတင်ဆိုင်ခေါ်တော့ကလာတင်ဆိုင်ထဲမှာအင်အား30ပိတ်မိနေဆိုတာဒါအမှန်ပဲเนาะအဲ့တော့အဲ့ဒီတော့ကြောင့်မို့လို့ဟိုလက်ရှိအခြေအနေမှာဒီသူရင်ထွန်းရဲ့စီမံကုကဲမှုတွေတအားအောင်ညံ့ဖြစ်နေအဲ့ဒါကိုဒင်းကဘလောက်ထိအဲဘယ်လိုခေါ်မလဲဆိုတော့စစ်သားကောင်းပီတာလဲဆိုတဲ့ခါကျတော့ကကကြီးကိုသူကဥအောင်ဘုခေါ်မဲဆိုတော့ပြေးပြီးတော့ငိုကြီးရှက်မနဲ့သွားတိုင်တာလေဘလို့ထိတိုင်တာဆိုတော့နာခကရဲတွေကမယုံကြည်ရဘူးတစ္ဆာပေါက်များတယ်ပြန်ပြန်ဆုတ်လာတယ်တတိမရှိဘူးမတိုက်ဘူးတဲ့နောက်ဆုတ်ရင်ပြတ်တတ်တာအားကြောင့်မို့ကျွန်တော်လုတ်တယ်ဆိုတဲ့ပုံစံမျိုးပေါ့ဒီကကကြီးမှသွားပြီးတော့ငိုယူပြီးတော့ဘုခေါ်မဲဆိုတော့သွားတိုင်တာတယ်တိုင်တဲ့ခါကျတော့သူတို့အချင်းချင်းဘိုလ်ချုပ်တွေကြားထဲမှာကဘလို့ခေါ်မဲဆိုရင်ဒီပေါ့နော်အဲကိုကြီးညီလေးဆိုတာရှိသေးတာ哦ကိုကြီးညီလေးဆိုတဲ့ပုံစံတွေရှိတဲ့ခါကျတော့ဒီကြတဲ့ပို့ဆိုတော့သူတို့ကြမှာຢာဓုပေးယူဘာပေးယူနေရှိလဲတော့ကျွန်တော်မသိဘူးပေါ့ဗျာနော်သူတို့ချင်းညာမှာပြည်လောင်လွတ်လိုက်တာနဲ့မြေပြင်ကဘလို့ပဲသတင်းတွေရရသူတို့ချင်းညာမှာပြည်လဲသွားပြီဆိုလို့ရှိရင်အောက်ခြေကခံနေရပြီအဲ့ဒီအတွက်ကြောင့်မို့လို့
ခင်ဗျားတို့တည်တည်ချာချာစီမံဆောင်ရွက်ပြီးဖို့အရန်ကိုလိုအပ်နေပြီဖြည့်ရလေးတစ်ခုဆိုလို့ရှိရင်ရဲရရှိလေးတယောက်ဆိုလို့ရှိရင်เนาะ၆ခံပါတန်ရာထိထားတယ်ထမင်းမစားလည်းရပောင်းမနေဘူးပြေးလည်းမပြေးနိုင်တော့နှုံးနေပြီအေးအေးချလိုက်တဲ့ drop bomb ကိုမြင်းနေမြင်းရတဲ့ပြေးဖို့လည်းအားအင်နဲ့မရှိတော့ဘူးမရှိတဲ့အခါမှာသူဒီဟိုဒဏ်ရာကဒဏ်ရာကြောင့်မပြေးနိုင်တာမဟုတ်ဘူးသူမစားရတဲ့အစားအစာပါထမင်းမစားရတဲ့အခြေအနေတွေကြောင့်သူကနောက်ဆုံးမပြေးနိုင်တော့ပဲနဲ့တင်တည်တော့ကွာဆိုပြီးတော့ ခံရရတဲ့ပုံစံမျိုးတွေအထိရှိတယ်နောက်ဆုံးပဲအင်ကြီးလေးတွေဆိုလို့ရှိရင်အဲ့မှာရာဒီဥရောပတိရတဲ့ကာကင်းဆိုတဲ့တိုင်းတော့အမိုးမရှိအကမရှိပေါ့ဗျာနော်တာလဘလေးချုပ်ပြီးတော့ကာကင်းဖြစ်နေနေရတာဟုတ်ကြည်စံနေရလဲပြတ်မပေါက်တော့ဘူးအဲ့လိုအခြေအနေမျိုးလေးတွေမှာဒုက္ခရမ်းကိုရောက်နေပြီးတော့တေကျင်နေရတဲ့ရဲတွေကိုဖိနှိပ်နေတာဒီသူတွေဆိုတဲ့ပုံကိုခင်ဗျားတို့ဘာမှမလုပ်ဘူးဆိုလ
်သိပါကျွန်တော်တို့စင်ဖြူကြီးပဲထိုင်ပုတ်မနေပါနဲ့အဲဒီကောင်ကလည်းမနေပြီးတော့ပြောမနေပါနဲ့မြေပြင်ကိုကြည့်ပါအောင်လို့ပြောပြရစေနော်ကျေးဇူးများကြီးတင်ပါတယ်တရုတ်ရဲ့တပည့်ရဲ့ချင်းအမှုပညာတဲ့မြန်မာနိုင်ငံဆန်ရတရုတ်တန်အမတ်မစ္စတာဂျားရဲ့တန်အမတ်ခန့်အလွာပေးရတဲ့ဘွဲကိုမနေ့ကပြုလုပ်ခဲ့တယ်တဲ့အဲ့ဒီဘွဲမှာတဲ့နတ်ဆာကဥက္ကရာကတဲ့တရုတ်နိုင်ငံရဲ့လုံးကြုံကြီးနဲ့အကျိုးစီးပွားရေးကိုအစွမ်းကုန်ကာဝယ်မယ်ဆိုတဲ့ကတိကဝတ်ပြုခဲ့တယ်လို့တရုတ်တန်ယုံကဖော်ပြထားတယ်တဲ့အဲ့ဒါတော့မဆက်ရည်မယ်ကျော်ရည်ရမဲ့ဘိုင်းနေပါတယ်မြန်မာနိုင်ငံမှာရှိတဲ့တရုတ်စီမံကိန်းတဲ့ဝန်ထမ်းတွေရဲ့ဘေးကင်းလုံခြုံမှုကိုတဲ့အစွမ်းကုန်ထင်းသိမ်းကာကွယ်သွားမှာဖြစ်ကြောင်းနဲ့မြန်မာတရုတ်နိုင်ငံစတီတာတည်ငြိမ်အေးချမ်းရေးကိုလက်တွေ့ကြကာကွယ်စောင့်ရှောက်သွားမှာဖြစ်ပြီးတရုတ်နိုင်ငံရဲ့လုံခြုံရေးနဲ့အကျိုးစီးပွားကိုထိခိုက်ပျက်ပြားစေတဲ့ဘယ်ကိစ္စရဲ့မဆိုခွင့်ပြုမှာမဟုတ်ကြောင်းဖော်ပြထားပါတယ်တဲ့ဒါပေမဲ့မြန်မာနိုင်ငံမှာတရုတ်စီမံကိန်းကြီး16ခုတည်းမနည်းရှိတယ်တဲ့တင့်မြစ်စုံနဲ့နှစ်ကမြကြီးနာစီဝါရေးဖွံ့ဖြိုးရေးဇုံနဲ့၃ကကံပိုက်တီးတဲ့နေဆက်စီဝါရေး၄ကပူးပေါင်းဆောင်ရွက်မှုဇုံအဲနဲ့၄ကမူဆယ်နေဆက်စီဝါရေးတဲ့ပူးပေါင်းဆောင်ရွက်မှုဇုံနဲ့၅ချင်းရွှေရောနေဆက်စီဝါရေးပူးပေါင်းဆောင်၆လက်ပံတောင်ဂျေးနီစီမံကိန်းနဲ့9ပါလေဗာမျက်လုံးတရားစီမံကိန်းဆိုလားမသိဘူး၈ကဂုတ်ထိတ်တရားစီမံကိန်းနဲ့9ကကြောက်ပြူရင်နေဆက်ကိန်းကြောက်ပြူရင်နန်စိတ်ကန်းနဲ့အထူးစီဝါရေးဇုံနဲ့တစီရကြောက်ယူတဘာဝတံခွေ3ဆွမ်းရင်စီမံကိန်းနဲ့17ကဗမောစိတ်ကန်းစီမံကိန်းနဲ့12ကမန္တလေးမူဆယ်ရထားလမ်းနဲ့စီမံကိန်းနဲ့တရုတ်စီမံကိန်းတော်တော်များများကလက်နက်ကင်တွေရဲ့နည်းမြေမှာရှိပြီးတကောင်းနီကယ်ဆက်ယုံကားတဲ့အဲဖာဘီလက်မေဆက်ယုံတွေကတဲ့ PDF တွေစုမထားတဲ့နည်းမြေတွေမှာရှိတယ်ဒီတော့ NASA ကဥက္ကဋ္ဌရဲ့ဇာတ်ကိုတရုတ်တမ်မကဘလောက်ထိရလက်ခံယုံကြည်ပေးလဲဆိုတာနဲ့တရုတ်နိုင်ငံဖက်ရောဘလို့သဘောထားนี่ดิเลซูดาเรสိတ်ဝင်စားเสียပါပဲတဲ့ဒီကောင်တကယ်မှန်ခဲ့ရင်တော့ကျွန်တော်ရည်တာမနှဲပါဘူးပေါ့เนาะဒါကျွန်တော်လည်းသတင်းတွေလေ့လာရင်းနဲ့ဒါနှုတ်တရားစာတလုံးလေးဒါဖတ်ပြပြီးတာကျွန်တော်မြန်မာနိုင်ငံအတွင်းမှာမြန်မာနိုင်ငံကိုချစ်တယ်เนาะမြန်မာလူမျိုးကိုချစ်တယ်အေဂျင့်ကနေတိုင်းနဲ့ပြည်သူလူထုကိုချစ်တယ်တမရိုးကိုချစ်တယ်ဘာသာသာသနာတို့လေးစုံထုံးလန်းစင်လာရင်ကျေးမှုတွေကိုချစ်တယ်ဆိုတော့ကိုယ့်ရဲ့ညီကိုမောင်နှမတွေကိုဒါကျွန်တော်ပြောတာเนาะကျွန်တော်ဟာတတ်လို့နေရမဟုတ်ဒီမှာအဲတရုတ်တမ်မကတော့2020ခုနှစ်ကတရုတ်သမ္မတရှီကျင်းဖြစ်မြန်မာနိုင်ငံခီးစင်မှာ NLD အစိုးရနဲ့သဘောတူထားတဲ့ကိစ္စတွေကိုအကောင့်တွေပေါ်ဖို့တရုတ်မြန်မာနိုင်ငံပူးပေါင်းဆောင်ရွက်သွားဖို့မျှော်လင့်ကြောင်းထုတ်ပြန်ကြေညာချက်မှာပါတယ်တဲ့ဒါတရုတ်ရဲ့ဘာလဲ diplomacy နီးလန်းတဲ့ချင်းကပ်မှုဖြစ်ပြီးတယ်ဗောနော။ NASA ကလစ်တီမန်တပါတယ်ဘာလဲမသိပြရေးတာဖြစ်ကြောင်ပြားရည်နဲ့ဝမ်းချတော့တာဖြစ်ပါတယ်တဲ့။ဟိုဒါရီယိုရဲ့လက်တွေ့အခင်းချင်းကိုတဲ့ကြည့်ရင်းနဲ့ NASA ကလက်လွတ်ထားရတဲ့နေမြေတွေမှာတရုတ်လက်ဝေကံအဖွဲ့အားလုံးဟာတဲ့เนาะအဲ confident ပုံစံတွေနဲ့တဲ့အဲ defagos ပုံစံတွေစီကိုတဲ့ရည်မှန်းချက်ထားအထင်သာတွေ့နေရတယ်အကယ်၍တရုတ်သား NASA ကကိုတကယ်အဲ့လိုမျိုးလုပ်ပြီးနေလို့ယူဆရဲဆိုရင်လက်ဝေခံတွေနဲ့ပတ်သက်တဲ့အကြောင်းအရာအချက်အလက်တွေပိတ်ဆို့ဟန်တာပြီး
ပူပေါင်းဆောင်ရွက်တင်ပါတယ်ဥပမာနေပြည်တော်မှာလာရောက်ခုံလုံနေတဲ့ပေဆောင်ချိန်တို့ကိုတရုတ်အစိုးရတောင်းဆိုမှုကြောင့်လွှဲပြောင်းအနှံခဲ့တယ်လို့တဲ့နိုင်ငံပူပေါင်းဆောင်ရွက်ခြင်းကိုချင်းစုတဲတဲ့စကားရက်ကိုတန်တမန်စကားတွေပြောနေမဲ့အစားတဲ့အလုံးနဲ့သာတက်တည်ပြတဲ့နယ်လို့ထင်ပြပါတယ်တဲ့ကျွန်တော်ကလည်းဒါလေးကိုဓာတ်ပုံလေးပြန်ရိုက်ပြီးတော့ပြန်ပြီးဖတ်ပေးနေတာဖြစ်တယ်နော်ပြောချင်လုံးလို့အခုတော့တန်တမန်ခင်စကားတွေနဲ့စကားလုံးလပဖို့တစားစင်သွေဝိုက်ပြောဆိုကားတဲ့မလိမ့်တပတ်လုံနေတာဖြစ်တာကြောင့်လည်းတရုတ်အစိုးရကိုယ်စားလှယ်တွေပြောတဲ့စကားတိုင်းဟာတရုတ်ကြီးအချိုးစည်းပွားကူတာရည်ရွယ်ရှိရှုလျက်ရှိပါတယ်တဲ့တစ်ဖက်မှာအမြဲတမ်းရန်သူတွေအမြဲတမ်းမိတ်ဆွေတွေဆက်ဆံရေးမဟုတ်ပဲအမြဲတမ်းအချိုးစည်းပွားရေးအတွက်နတ်ဆက်ကနဲ့မြန်မာနိုင်ငံသားအားလုံးရဲ့အချိုးစည်းပွားအချုပ်အခြာအာဏာကိုလစ်လျူရှူထားသလိုစေတနာမမှန်ပဲပြားရည်နဲ့ဝန်းချနေတာကိုတွေ့ရပါတယ်တဲ့။တန်အမတ်နဲ့တွေ့ဆုံမှုမှာပါတဲ့နတ်ဆကဥက္ကဋ္ဌပြောတဲ့ဂရီကဝိထက်တရုတ်နိုင်ငံကိုယ်စားလှယ်ထုတ်ပြောလာတဲ့တရုတ်တန်အမတ်ပြောတဲ့စကားကိုပဲနိုင်ငံသားတယောက်အနေနဲ့မြန်မာနိုင်ငံကိုသားမေးခွန်းတွေအများကြီးထုတ်ချင်မိပါတယ်တဲ့။အဲ့မေးခွန်းကခင်ဗျားတို့ကျုပ်တို့ပြည်သူလူထုမှမေးပိုင်ခွင့်မရှိဘူး။ဒီစာကိုရေးထားတယ်လို့ပေါ့နော်။ခင်ဗျားတို့ကျုပ်တို့မှာထုတ်ပြန်မှာမရှိဘူးကျုပ်တို့မှာကနိုင်ငံကိုချစ်တဲ့စိတ်လူမျိုးကိုချစ်တဲ့စိတ်ဘာသာသာသနာကိုချစ်တဲ့စိတ်တက်မတော်ကိုချစ်တဲ့စိတ်အေးချမ်းစွာနေထိုင်ခြင်းနဲ့ပြည်သူလူထုကိုချစ်တဲ့စိတ်ကိုယ်နိုင်ငံကိုတလက်မှမအပါမခံမဲတဲ့တိုင်းရင်းသားညီကိုမောင်နှမတွေအားလုံးသွေးစည်းပြီးတော့မှစီးလုံးစွာနေထိုင်ခြင်းနဲ့စိတ်ရှိတဲ့လူရဲ့အပေါ်မှာခေါင်းဆောင်ထားတဲ့လူကမေးရမှာအကျဲပဲတန်ဝန်သားတက်လက်နဲ့ခိုင်တောင်းချမ်းသူတပုံမပါဘူးနော် MNDA မပါဘူးအဲ့အောင်နေဟန်လူမျိုးကိုကန့်နေမပါဘူးဝါလည်းမပါဘူးဗျာအဲ့မေလိုးတွေလည်းမပါဘူးရှင်းလားနော် AA ကျဲပဲတောင်းချမ်းသူလက်နဲ့ခိုင်တပုံလည်းမပါဘူး KNU လည်းမပါဘူးနော်အဲ့တော့မေးရမှာကနိုင်ငံတော်လက်ရှိတက်မတော်ကာကွယ်ယူသည့်ချုပ်ဦးမင်းအောင်လှိုင်ကတတိရှိရှိမေးရမှာဘလို့မေးရမှာလဲတိလားခင်ဗျားပြောသလိုပဲခင်ဗျားတို့တရုတ်ကွန်မြူနတီတွေကျွန်တော်တို့မြန်မာနိုင်ငံဘောဘလောက်ထိရုပ်မာဖို့စဉ်းစားထားတယ်လဲဆိုတာကိုဦးမင်းအောင်လှိုင်ကမေးရမှာဘယ်နဲ့တရုတ်နိုင်ငံအကျိုးစီးပွားကိုကာကွယ်ရမှာကိုနိုင်ငံဘီယိုဘရေဖြစ်နေတယ်နော်ဒီစာဒါတော့နှုတ်တရားစာတလုံးနော်တော့စာရဲနေဒီမှာကျွန်တော်မှတ်ထားတယ်အဲ့လိုမျိုးဒီရေးတယ်ဗောနော်22ရက်ဩဂတ်2024တဲ့အဲ့တော့ကြတော့ဟုတ်တော့မဟုတ်တော့ဦးထင်နေ။အေးပေါ့ဗျာဘယ်တတ်နိုင်မလဲ။ကျုပ်တို့ခင်ဗျားတို့ကပြောပိုင်ပွင့်ပဲရှိတာ။ဝေဖန်ပိုင်ပွင့်ပဲရှိတာ။ခံစားပိုင်ပွင့်ပဲရှိတာ။လုပ်ပိုင်ပွင့်မှမရှိတာ။ဟုတ်တယ်မလား။အာနာကြီးအရရက်ကိုယူထားပြီးလုပ်ပိုင်ပွင့်ရှိတဲ့လူတွေတော်မှာဒီလိုစကားပြောနေသေးတယ်ဆိုရင်တော့ကျွန်တော်တို့ကစိတ်ဆင်းရဲနေရလဲစိတ်ဆင်းရဲတာလို့ခံစားရတာလို့ပေါ့တက်မတော်အဓိကတော့ဟိုအခုလက်ရှိနိုင်ငံရေးအခင်းအကျင်းမှာဖြစ်သွားတဲ့အဲတက်မတော်မိသားစုတွေဟိုမှာရခိုင်ဘက်မှာများသောအားဖြင့်ပြစ်ဆက်လိုက်တဲ့ရဲတပ်ဖွဲ့ဝင်မိသားစုတွေပေါ့နော်သူတို့တော့ဟိုပေါ့နော်ဟိုကိုချင်းစာပါတဲ့တချို့ဆိုလဲအလောင်းတွေပျောက်နေတယ်အလောင်းပျောက်လို့ပတ်စံပျောက်ဆုံးစင်းနဲ့ပါလို့ပင်စင်နေမရတာတွေရှိတယ်အဲနောက်တစ်ခုကဒါရီအမှန်တရားရင်တော့နောက်တစ်ခုကဟိုတလောကပေါ်မှာတဝဲတရားလေးတိုင်ရင်မှာရှိတဲ့เนาะသူမိမကဟိုဈေးတက္ကသိုလ်မှာဆရာမလာတော့မသိဘူးပေါ့เนาะသူယောက်ျားကလည်းကြာဆုံးသွားတယ်ဈေးတက္ကသိုလ်ဆိုတာရိုးရိုးပေါ့ဟိုတိုင်ရင်ဈေးလာပါလားကျွန်တော်လည်းတိချာမမေးမိဘူးပေါ့เนาะကျွန်တော်ဖုံးဆက်တယ်ကိုဖုံးရေးတဲ့တိုင်ရင်ပြန်သွားလို့ယောက်ျားဆုံးလို့တဲ့တိုင်ရင်မှာလုံးဆရာရှိရသွားလို့တော့တဲ့ယောက်ျားကယောက်ျားအဆုံးသွားပြီအဲ့ဒါကိုယောက်ျားအုတ်ထုတ်ကြည့်အုတ်ထုတ်ဘူး3သိန်းနဲ့3သိန်းအုတ်ထုတ်ခြေတန်းမှာပျောက်သွားတဲ့အုတ်ထုတ်ဘူး3သိန်းယူရတယ်တဲ့အတရာလေးတိုင်ရင်တရာလေးတိုင်ရင်တော့တဝက်တရာလေးတိုင်ရင်အဲ့ဒါတရာ3သိန်းတော့မလုပ်ပါနဲ့ယောက်ျားလည်းဆုံးသွားပြီဘာညာပြောတော့အဲ့ဒါ3သိန်းခွဲကိုကီပီးရီယာနဲ့ကိုဘောက်ကိုယူပြီးဖျက်ပလိုက်တယ်အဲ့ဒါတွေဦးမင်းအောင်လိုင်းကြီးသိပါကလားခင်ဗျားလို့ကျွန်တော်မေးချင်တယ်နော်ဦးမင်းအောင်လိုင်းကြီးဦးစိုးဝင်းတို့ပေါ့နော်တိုင်းပြည်ပေါ်မှာလက်ရှိအာဏာအကျိုးဆက်တွေတက်ရောက်နေတဲ့လူကြီးမင်းတို့သိပါသလားအောက်ချိန်မှာပျောက်ဆုံးသွားတဲ့စစ်သည်တွေ drone မုန်းထရော့ပုံနဲ့ချတာဗျာဘယ်မေးလို့ကပြောလဲမသိဘူးအလောင်းမရရင်မပေးဘူးဆိုတော့တိုက်ပွဲဝင်နေတာမြင်မြင်ကြီးနဲ့အဲ့ဥစ္စာကိုအလောင်းရမှဂရေဂျူဒီတို့ပင်စင်တို့ရမယ်လို့ပါလို့ဆိုတော့
အောက်မှာလည်းအဲ့လိုမျိုးပဲအောက်မှာခမရအဲလောက်မပြောနဲ့ဥမင်းအောင်လိုင်းတို့ဦးစိုးဝင်းတို့လိန်ခဲ့တယ်တက်မတော်ဟာတချို့တိုင်ရင်ကလူကြီးစစ်ပြေးတွေစစ်သားတွေစစ်ပြေးပြေးတယ်မှလားတမ်းမတင်ဘူးအဲ့ဒီကောင်တွေရိတ်ခါတွေလာသားတွေအစိုးငွေတွေချောက်ငွေတွေဘုံးတာရှင်းလားအဲ့အရာတိလားဘယ်တိမလဲဘယ်လိုလုပ်တိမှာဤရမလားအဲ့ဒါတကယ်ဖြစ်ပျက်ดิကျွန်တော်ပြောတာကျွန်တော်အမတ်တရားပြောတာเนาะအနာရှိရင်ဆက်ကျွန်တော်တိမ့်ကြုံကြီးပြောတာမဟုတ်ဘူးเนาะအဲ့ဒါလူတိုင်းတိတယ်ဒီကောင်အမတ်တရားပြောတာဆိုတော့လာထောက်ခံဦးမှာเนาะပြေးနေတာစပြေးပြေးသွားပြီဆိုရင်တမ်းမတင်ဘူးအပေါ်စုခံရမှာကြောက်လို့အမ်တမ်းမတင်နေပြီဒီကောင်ရဲ့လာတာရေးကားရေးအစုံမလေးချောင်းမလို့လည်းဘုံသေးတယ်ဗျာဒီမှာတိုင်ရေးပူကြီးတထောက်ပူကြီးတွေတူဟန်စီတွေတိုင်မှုတွေအဲ့လိုမျိုးတွေเนาะအတော့ငဇွဲသေးသွားပြီဆိုတဲ့အကြောင်းကျွန်တော်လာမေးလို့ရှိရင်ပါအမေအီလိုသေးခြင်းသေမသေးခြင်းနဲ့ကျိုးတို့ကိစ္စလည်းမဟုတ်ဘူးเนาะအဖိုးလူရုံးတန်လူပလာကောင်းနေမင်္ဂလာပါမျိုးရေ legitimate legitimacy အကြောင်းကိုပြောပါမယ်ဒီနေ့က22ရက်8လနောက်24ဖြစ်တယ်ကျမတို့ဒီမနေ့တိုင်းမူကုံမျိုးရန်နာမီပေါ့ဒီမျိုးကိုတက်ခတ်သိမ့်မဲ့ထားတယ်တအောင်ပလောင်ဖွဲကစင်ညာချက်ထုတ်တယ်ဒီမိုးကုံမှာတဲ့ရတနာတုဖော်ခန့်လုပ်ငန်းတွေအားလုံးကိုတို့စီမံအုပ်ချုပ်မယ်ဆိုတဲ့သဘောပေါ့ဒါဆိုလို့ရှိရင်ကျမတို့ကဒီမိုးကုတ်ကိုလက်ရှိတက်မတော်အစိုးရနာဆာကအင်ဆောင်အစိုးရအနေနဲ့ကဘလို့များပြန်လဲတိုက်ခတ်သိမ်းယူမလဲဆိုပြီးတော့စောင့်ကြည့်နေတာတရက်လည်းမဟုတ်တပတ်လည်းမဟုတ်ဆယ်ရက်လည်းမဟုတ်တော့မိုးကုတ်ကိုဘလို့ထိုးစစ်ဆင်နေပါတယ်ဘလို့မျိုးဒရုန်းတွေတုံးနေပါတယ်ဘလို့ရေချောင်းကလေချောင်းကဘလို့တိုက်ခိုက်နေပါတယ်ဘလို့မျိုးရွရွချွန်ချွန်တိုက်ခိုက်ပြီးတော့အမိမြေကိုပြန်လဲပြီးတော့သိမ်းယူဖို့စူးစမ်းနေပါတယ်ဆိုတဲ့သတင်းမျိုးကိုမကြားရဘဲနဲ့လက်ရှိအစိုးရကထုတ်ပြန်လိုက်တဲ့ဒိန်းနေမှာဆိုလို့ရှိရင်ဗန်နီယာမှာတော့ကျွန်တော်တို့ကရွရွချွန်ချွန်ခုခံနေပါတယ်ရွရွချွန်ချွန်တိုက်ခိုက်နေတာမဟုတ်ဘူးเนาะရွရွချွန်ချွန်ခုခံနေပါတယ်ဆိုတော့မိုးကုတ်ဆိုလို့ရှိရင်လည်းအခုဆိုလို့ရှိရင်ရက်သက်ဒေတာရက်ဒေတာတစ်ပတ်ကနေနှစ်ပတ်ကြာသွားတယ်ဒီနေ့ဒီချိန်အထိထိုးစစ်ဆင်နေဆိုတဲ့ဒိန်းလည်းမကြားရသူတို့လေချောင်းကတိုက်ခိုက်နေဆိုတဲ့ဒိန်းလည်းမကြားရဘူးဆိုတော့အစိုးရတရားတရားဝင်ဖြစ်တည်မှုနာဆာကအင်ဆောင်အစိုးရရဲ့အာဏာဆက် legitimate ဆိုတာပါလေ legitimacy ဆိုတာပါလေမေးခွန်းထုတ်ရမယ့်အချိန်ဖြစ်တယ်ဒီနေရာမှာတစ်ခုရှိတာကကျမတို့ကတက်မတော်ကိုမေးခွန်းထုတ်နေရမှာမဟုတ်ဘူးတက်မတော်ကနေပောက်ဖွာလာတဲ့အစိုးရကိုမေးခွန်းထုတ်နေတာတက်မတော်ကတက်မတော်အစိုးရကအစိုးရဒီနှစ်ခုကိုတခါတည်းတွဲပြီးတော့တခုခုကိုပြောလိုက်တာနဲ့ရော့ချလို့မရဘူးတက်မတော်နဲ့အစိုးရကိုတကန်းစီမြင်ပေးရမယ်လက်ရှိကျမတို့ပြောနေဒီနာဆာကအင်ဆောင်အစိုးရကိုပြောနေချက်ခဲ့တယ်ဟုတ်ပြီဆိုတော့ကဒီမိုးကုတ်ကိုတောင်ပလောင်ကရတနာမြေတူးပေါ်တာနဲ့ပတ်သက်ပြီးတော့ရတနာတူးခေါ်ခွေးနဲ့ပတ်သက်ပြီးသူတို့ချုပ်ကန်လိုက်တယ်မယ်ဆိုလို့ရှိရင်ဒီအနေအထားတစ်ခုကိုအချိန်မီမတားဆီးနိုင်ဘူးအချိန်မီမကင်တွယ်နိုင်ဘူးဂျန်သူအခြေဘွားအောင်မှာတဘုံလက်အောက်ကိုရောက်သွားတယ်ကျမတို့မြမရတနာတွေကိုကျမတို့ရဲ့နိုင်ငံတော်ရဲ့တင်အားစာရအရင်းမြစ်တွေကိုတက်မတော်အစိုးရနာဆာကအင်ဆောင်အစိုးရအနေနဲ့ကအချိန်မီပြန်လည်ပြီးမသိမ့်ပိုက်နိုင်ဘူးဆိုလို့ရှိရင်တစ်ဆင့်ကနေနှစ်ဆင့်တက်လာမယ်ဘလို့မျိုးတက်လာမလဲဒီတောင်ပလောင်ကဒီမူဆယ်150မိုင်90ကုံသွဲရေးလိုမျိုးပြန်ဆောက်ကိုသူတို့စူးစမ်းလိုက်မယ်မူဆယ်150တန်လည်းပဲ90ကုံသွဲရေးကတနေ့ကအနည်းဆုံးအမေရိကန်ဒေါ်လာ6တန်း6တန်းမဟုတ်ဘူးအမေရိကန်ဒေါ်လာ6တန်းရတယ်ဒါနိုင်ငံတော်ကတရက်ကိုအမေရိကန်ဒေါ်လာ6တန်းဆိုလို့ရှိရင်အခုကတရက်လည်းမဟုတ်ဘူးတလလည်းမဟုတ်ဘူးနှစ်လလည်းမဟုတ်ဘူးဆုံးရှုံးခဲ့ရတာနိုင်ငံတော်အတွက်ဘယ်လောက်နဲ့လာလဲမိုးကုတ်ကဒါဒီရတနာတူပေါ်ခင်းနဲ့ပတ်သက်ပြီးတော့ MNDA ကsorry တရလလေးကတောင်းပလောင်ကသူတို့စိတ်တိုင်းကြလို့လို့ရသွားမယ်ဆိုလို့ရှိရင်အမူဆယ်တရ9မိုင်ကိုလည်းသူတို့စူးစမ်းလိမ့်မယ်တောင်းပလောင်ကစူးစမ်းလို့ရပြီဆိုလို့ရှိရင် MND ကလည်းငြိမ်နေမှာမဟုတ်ဘူးဟောချင်းချွေရောတို့ကျန်စန်းကျော်တို့အဲကချင်ဆိုလို့ရှိရင်လည်းထဲချုံကပိုက်တီလွယ်ကျဲဂိတ်သူတို့စူးစမ်းလိမ့်မယ်ဒါဆိုရင် NASA ကအင်ဆောင်ဆိုးရရဲ့တရားဝင်ဖြစ်တည်မှုဆိုတာပါလေ NASA ကအင်ဆောင်ဆိုးရရဲ့ legitimate legitimacy ဆိုတာပဲမှာလေမေးခွန်းထုတ်ရမယ့်အချိန်ဖြစ်တယ်နောက်ဆုံးမှာတော့သတင်းတွေကြားရပါတယ်နောက်ဆုံးသတင်းနဲ့ဆိုလို့ရှိရင်နောက်ဆုံးကိုထိုးစစ်ဆင်နေတဲ့သတင်းတွေမကြာခဏကြားရတယ်တခြားတော့မိုးကုတ်တို့မိုးမိတ်တို့ကြောက်မဲတို့ဒီဘောတို့လာရှိုးတို့ဒီနေ့ဒီချိန်ထိကျမတို့ထိုးစစ်ဆင်နေဆိုတဲ့သတင်းတွေလည်းမကြားရသလိုဒီကြောက်တိုက်ခတ်တဲ့သတင်းတွေလည်းမကြားရဘူးဟိုကချင်လိုင်းသာဆိုလို့ရှိရင်လွန်ခဲ့တဲ့15ရက်လောက်ကလိုင်းသာကိုဘုံကျဲလိုက်တယ်ဆိုတော့ဩကျမတို့ဒီအကြမ်းဖက်မှုတွေနဲ့သဘုံတွေကိုရုံရှာမုံကြီးတယ်ကျမတို့ပြည်သူတွေကအားရဝမ်းသာနဲ့ပျော်ခဲ့ကြသေးတယ်ကျမတို့ကအဲ့ဒီပျော်တဲ့အုပ်စုထဲမှာပါခဲ့သေးတယ်သို့တော်လည်းပဲအဲ့ဒီတရက်လေးပဲလိုင်းစာကိုသွားပြီးဘုံကျဲလိုက်တာအခုနောက်ပိုင်းမှာအကြမ်းတမ်းတဲ့တင်းတွေအကုန်လုံးက KIA ကဒီဘမော်တို့မိုးမောက်တို့ကိုတိုက်ခိုက်သိမ်းပိုက်နေတယ်ဆိုတဲ့တင်းတွေပဲကြားရတယ်ဒီ KIA ပဲလိုင်းစာကိုနောက်တစ်ချိန်ထပ်မံပြီးတော့တိုက်ခိုက်တယ်ဆိုတဲ့တင်းကိုကျမတို့မကြားရဘူးဆိုတော့အစိုးရရဲ့စီမံခန့်ခွဲမှုတွေအုပ်ချုပ်ရေးနေစနစ်တွေအမှားယွင်းနေပြီလို့ရမခကြီးကြားသွားတာတော့မှတရက်လည်းမဟုတ်တစ်ပတ်လည်းမဟုတ်ဒီနေ့ဒီချိန်ကြီးပြန်လည်ပြီးတော့ရမခချိန်နေတစ်ခုကိုပြန်လည်ပြီးထိုးစစ်မစင်နိုင်ဘူးဆိုတဲ့ဒါအစိုးရအစီမံခန့်ခွဲမှုအုပ်ချုပ်ရေးနေစနစ်တွေမှားနေပြီဆိုတာကိုပြတာပါ
dajama lupa. Dasu hari tapak aja macam hari jaro. Jam macam hari ka, nengen aku aku, tapi dia yang biro, nengen aku ama doka deh, pih kayung tade, doka deh, soya yang nuji ha. Di muka masih, di cuma lu jam ni ada jalan lalu gua deh bu. Tak gua aku, mungkin dolar nak tanya tu lu lenyut hobi yang sah. Tapi ni, ada lawan ni lalu mana, Januari Februari lalu kat tu. ถ้ากูเลิกกูจะกูไม่เงินดอลลาร์นั่นตีเนี่ยสูสูบางลีสเนี่ยงาเกะกูยังใส่ส่วนลูกชิ้นไอ้ที่เชิงการลาลงอ่ะที่จันทร์วันพิบวัยลงอ่ะน่าจะกันยังสองสุดใหญ่อ๋อจะอันนั้นแต่ยังนี่ด้วยตัวพี่เบลูกาเดสุยากาลีทายเนี่ยกันเลี้ยงทุกยังสาเกะหรือแม่มาเอาเงินบุแล้วใช่ไหมตัวนั้นมาหาไม่สูบอยู่จุดจอดทับอีกแล้วตัวอันนี้จีเล่าแค่อันมูจีเล่าแค่พี่เดียร์กูแรงอ่ะกูบ้าบีอ่ะแล้วตัวพี่ได้ใครทายเนี่ยเอาไปเล่าหนีกันไอ
မျိုးသားညီညွတ်ရေးအစိုးရတည်ထောင်စုအစိုးရတည်ထောင်စုတဝမ်းလုံးကိုအုပ်ချုပ်တဲ့တည်ထောင်စုအစိုးရဆိုလို့ရှိရင်အဲ့ဒီမိုးကုတ်မှာရှိတဲ့ယတနာလောက်ွက်တွေကိုပထမကျမတို့အနာစားကအင်းဆောင်ဆိုရဩဇာအာဏာတက်ရောက်တဲ့တဲ့တုန်းကလက်ညှိုးထိုးရောင်းစားသူလို့အခုကောဘယ်လိုမျိုးရောင်းစားမလဲရောင်းစားနိုင်တဲ့အခွင့်အရေးတို့တို့မှာရှိသလားရောင်းစားနိုင်တဲ့အာဏာခင်ဗျားတို့မှာရှိသလားခင်ဗျားတို့ကပြည်အောင်သူဆိုရဆိုလို့ရှိရင်ခင်ဗျားတို့ကတရားဝင်ဆိုရဆိုလို့ရှိရင်ခင်ဗျားတို့ကတရားလေလေပေါ်မှာ MNDA ပေါ်မှာ KIA ပေါ်မှာဩဇာအာဏာတက်ရောက်နိုင်တဲ့ပြည်အောင်သူဆိုရဆိုလို့ရှိရင်လက်ရှိအန်ယူဂျီကစီမံဘဏ္ဍာဝင်ကြီးဆိုတဲ့လူတွေအန်ယူဂျီကသမရဆိုတဲ့လူတွေကမိုးကုတ်ကိုကိုယ်တိုင်လာပြီးတော့တော့တကွက်ကို2345ကွက်ရောင်းစားနိုင်ရမယ်အဲ့ဒီလိုလုံနိုင်တဲ့အခွင့်အာဏာခင်ဗျားတို့မှရှိရမယ်ဘာကြောင့်လဲခင်ဗျားတို့ကကိုယ့်ကိုယ်ကိုပြည်ထောင်စုဆိုရလို့ကြွေးကြော်ထားခြင်းအတွက်အဲ့ဒီလိုမလုံနိုင်ဘူးဆိုရင်ခင်ဗျားတို့ရဲ့အန်ယူဂျီရဲ့ legitimate ဆိုတာကလည်း legitimate စီဆိုပါလေခင်ဗျားတို့ကိုယ်တိုင်ကအဲ့ဒီမိုးကုတ်တို့မိုးမိတ်တို့เนาะကိုခိုင်တို့နန်းခမ်းတို့မှာက MDA တို့တကယ်လည်းလို့ KIA တို့နဲ့မြေမှာအလံတစ်ခုတောင်မှပဲတွားပြီးတော့စိုက်လို့မရဘဲနဲ့ခင်ဗျားတို့ကငါတို့ကပြည်တော်စုအတွက်ပါဆိုပြီးတော့ခင်ဗျားတို့လက်အောက်ခံ PDF လေးတွေကိုအလကားတက်တက်အသေးခံပေးခိုင်းနေတာကထိုးအကျွေးသလိုဖြစ်မနေဘူးလား NUG လက်အောက်မှာ NUG ကိုယုံကြည်ပြီးတော့ဝင်ခဲ့တဲ့ PDF တွေအနေနဲ့ကအလကားတက်တက်ထိုးအကျွေးခံဘဝကိုရောက်မနေဘူးလားတကယ်လည်းဆရာကဆိုလို့ရှိရင်တပတ်ဆရာလောက်ကဆိုလို့ရှိရင် MDA ထုတ်ပြန်တယ်ဒါဒီတေတုံညာနဲ့ကိုဆစ်စင်ကြီးမှာတဲ့တေဆုံးသွားတဲ့သူတို့ရဲ့စစ်သားတွေအတွက်အဲသူတို့ကတပ်သားတွေအတွက်လူတယောက်ကိုမေတရုတ်ရွှန်2000ထောက်ပံ့တယ်။ MNDA ကတော့တကယ်ထောက်ပံ့လိုက်တယ်။နော်ဘယ်စစ်ကြောင်းမူလားညာစစ်ကြောင်းမူလား PDF မှာဘာစစ်ကြောင်းညာစစ်ကြောင်းဘာဘူညာဘူရအများရအဲ့ဆိုတော့လာခဲ့မင်းစစ်ကြောင်းမှာလူဘယ်နှယောက်ရှိလဲမင်းစစ်ကြောင်းကဘယ်နှယောက်တေွားလဲ။အော်ကျွန်တော်စစ်ကြောင်းလူ900လူ1000အေးလာရော့တယောက်ကိုတရုတ်ရွှန်2000နဲ့လူ1000စာလူ1000စာအသက်ဆုံးစီအသက်ဖို့ပြန်ရော်ပေးရမသားကြီးပြန်ရော်ပေးရ MND ရဒါပေမဲ့အဲ့ဒီ MND ကပြန်ပြီးရော်ရေးလိုက်ရော်ပေးလိုက်တယ်မသားကြီးမသားတလောင်းကိုတရုတ်ရွှန်2000ကအဲ့ဒီ PDF တွေရမိသားစုလက်ထက်ကိုတပြားမှမရောက်ဘူးမရောက်တဲ့တော့အဲ့ဒီ PDF မိသားစုဝင်တွေကစုပြီးတော့အန်နူးကြီးရှင်ကိုတောင်းတာအန်နူးကြီးကလည်းဝမ်းပိန်းတာဒါဆိုလို့ရှိရင်အဲ့ဒီမသားတွေကိုစိတ်ရင်းပြပြီးတော့ဂျားတဲ့ကမတာဘယ်နှယောက်တည်ွားပါလဲကျွန်တော်စစ်ကြောင်းကတော့ကျွန်တော်လက်အောက်ကတော့ PD ရဲ့ဘယ်နှလောင်းတည်ွားပါလဲဆိုစရင်တင်ပြီး MDA ရှိမှတောင်းစားနေတဲ့အခွဲကမတာဗစက်ထဲကကဒိုးကကိုနှိုက်ပြီးစားနေတာနဲ့မတူဘူးလားဟမ်ဒါမှမဟုတ် NUG ကိုယ်တိုင်က NUG ကိုယ်တိုင်က MDA နဲ့လဝချင်းရိုက်ပြီးတော့အသက်တွေကိုရောင်းပြီးဒေါ်လာတွေတောင်းစားနေသလားအသက်တွေကိုရောင်းပြီးတရုတ်ယွမ်တွေကိုရောင်းစားနေသလားခင်ဗျားတို့ကိုယ်ပိုင်အုံနောက်နေပဲခင်ဗျားတို့စဉ်းစား